TGN3 ပြိုင်ပွဲမှာထွန်းနှုံးမင်းကိုအမှတ်နဲ့နိုင်ရခဲ့တဲ့သွေးသွေးဝင်လိုက်အားလုံးပဲမင်္ဂလာပါကျွန်တော်တို့ရဲ့ Night Story Entertainment Facebook နဲ့ YouTube Channel လေးကနေပြန်လည်ကြိုဆိုလိုက်ပါတယ်ဒီကနေ့ကျင်းပခဲ့တဲ့ TGN3 ပြိုင်ပွဲကြီးကတော့ပြီးဆုံးသွားခဲ့ပါပြီ85ကီလိုတန်းမှာထိုးသက်ကြတဲ့ပါဝါအားကောင်းတဲ့ထွန်းနှောင်းမင်းနဲ့နီးစနစ်ကောင်းတဲ့သွေးသွေးဝင်းလိုင်းတို့ရဲ့ပွဲမှာသွေးသွေးဝင်းလိုင်းကထွန်းနှောင်းမင်းကိုအမှတ်နဲ့နိုင်ရခဲ့တာပါ3မိနစ်5ကြိမ်ထိုးသက်ရတဲ့ဆိုပါပွဲစဉ်မှာအနိုင်ရှုံးဖြစ်မပေါ်ခဲ့လို့ဒိုင်းအဆုံးဖြတ်ခံယူရမှာတော့သွေးသွေးဝင်းလိုင်းကနိုင်ရပြီးမြန်မာပြည်ချန်ပီယံဖြစ်လာခဲ့တာပါဝဲချိန်တွင်းမှာတော့ထွန်းနှောင်းမင်းနေနဲ့နိုင်လို့စိတ်များပြီးအမှားလုံးမိခဲ့သလိုတက်လုံးပိုင်းကြလာတာကိုတွေ့ရပါတယ်သွေးသွေးဝင်းလိုင်းကတော့အဝင်ထွက်မြန်ပြီးကောင်းသာတွဲလုံးတွေကြောင့်အမှတ်ပိုရခဲ့သလိုထုတ်ထချီမှာသွေးသွေးဝင်းလိုင်းရဲ့ထိုးချက်ကြောင့်ထွန်းနှောင်းမင်းအမှတ်စဉ်နှစ်ချိန်ရေခံခဲ့ရပြီးရရစက်ထိုးခံခဲ့ရတာပါသွေးသွေးဝင်းလိုင်းအတွက်တော့ဒီနိုင်ပွဲကသူ့ရဲ့ဂုဏ်ယူစရာကောင်းတဲ့နိုင်ပွဲလို့ဆိုရမှာပါဒီကနေ့156ပြိုင်ပွဲကြီးမှာမူလပြိုင်ပွဲမက်ဆန်နဲ့ပွဲပြက်ခဲ့ပြီးစတန်ဖရာတက်တယောက်စူပါကဲနဲ့ကေပောင်စင်ပွဲထိုးသက်ခဲ့ရတာပါပွဲချိန်တွင်ပွဲဖြစ်မပေါ်ခဲ့ပေမဲ့ဒိုင်းအဆုံးဖြတ်ခံယူရမှာတော့စတန်ဖရာတက်ကနိုင်ရခဲ့တာပါဒါအပြင်အပိုစုကြီးဒေါ်လာ5000ရခဲ့ပြီးစုကြီးတွေကိုဘယ်လို300မလဲဆိုပြီးတောင်ပြောဆိုခဲ့တာပါဒိုင်းအဆုံးဖြတ်နဲ့နိုင်ရခဲ့တဲ့ပွဲစဉ်မှာအပိုစုကြီးပြီးခဲ့လို့ပြိတဲ့အများစုကဥက္ကဋ္ဌချက်ထရီကိုဝေဖန်ပြစ်တင်ခဲ့ကြပါတယ်။အဲဒါကြောင့်ပဲ One Friday 51ပွဲစဉ်မှာလာရောက်အားပေးကြည့်ရှုနေတဲ့စူပါကဲကိုနောက်ကျအပိုစုကြီးပြေးပြီးဥက္ကဋ္ဌချက်ထရီကဝေဖန်တန်နေကိုနှုတ်ဆက်စေခဲ့တာပါ။ဘယ်လိုပဲဖြစ်နေပါစေငွေရတဲ့တက်သစ္စာလူငယ်တွေအတွက်တော့စိတ်ခွန်အားဖြစ်မှာသေးကြပါတယ်။ Stan Ferrer တက်ကလည်းစူပါကဲရဲ့အပိုစုကြီးအတွက်ဂုဏ်ပြုစကားပြောကြားခဲ့ပါတယ်။လက်ရှိ1 championship မှာ MMA အားကစားကိုကစားနေတဲ့ Stan Ferrer တက်ကဝေထိုင်းပွဲစဉ်တွေကိုတတိယလွမ်းစွန့်နေတဲ့အကြောင်းပြောဆိုထားပါတယ်။ပွဲထိုးသက်ခါနီးမှာပွဲပြက်ခဲ့တဲ့မက်ဆန်နဲ့ပတ်သက်ပြီး Stan Ferrer တက်ကပွဲရှောင်နေတဲ့မက်ဆန်နဲ့ထပ်မဆုံးကျင်တော့ဘူးဆိုပြီးပြောဆိုခဲ့ပါတယ်။မက်ဆန်ကတော့ Stan Ferrer တက်ရေငါက professional ကစားသမားတယောက်ပါ။ပွဲပေါင်း125ပွဲထိုးသက်ထားခဲ့တာပါ။အဲ့ဒီပွဲတွေမှာဘယ်တော့မှကိုလေးချင်းကြောင့်ပွဲပြက်ခဲ့တာမရှိပါဘူး။ဒါကြောင့်မှလည်းပွဲထိုးဖို့ရှောင်နေမှာမဟုတ်ပါဘူး။နေသာငါနဲ့ထိုးသက်ချင်းသေးရင်နောက်မဲ့ဖေဖော်ဝါရီလ25ရက်နေ့မှာကျင်းပမယ်။ကိပောင်စင်ပွဲအတွက်စာချုပ်မှာလက်မှတ်ထိုးလိုက်စမ်းပါဆိုပြီးပြောဆိုခဲ့တာပါ။စတန်နဲ့မက်ဆန်တို့ရဲ့ကိပောင်စင်ပွဲကဝမ်ချန်ပီယံရှစ်ဥက္ကဋ္ဌချက်ထရီကိုတိုင်စီစဉ်ထားခဲ့တဲ့ပွဲပါ။ဒါပေမဲ့ကစားသမားတွေရဲ့အခြေအနေပေါ်မူတည်ပြီးပွဲဖြစ်လာနိုင်ခြင်းရှိလားမရှိဘူးလားဆိုတာကတော့ဆက်လက်စောင့်ကြည့်သွားကြရအောင်ပါပါ။ကြည့်ရှုနားဆင်ခဲ့တဲ့အတွက်အားလုံးပဲကျန်းမာချမ်းသာကြပါစေ။ကျွန်တော်ကတော့ Night Story Entertainment ရဲ့ Pay 19ဆက်သူရဲ့ကိုပါ